ฮัลโหลชิปบอร์ดอารมณ์มิงลาวะตอนนี้จีโนรู้เนสเซตงยังงานละนัทองเนสเซตงท่าจีโนลีนัยต้องจะมีนี่ด้วยพี่บาร์ดีโอเคยันนี่กินจีโนรู้ดีเทสซี่ไลน์อ่ะตัวลีกูมาเกาหลีบ่เนาะจีโนดีเนสไซต์ทวีท่าบาร์ดีทายมาลูชิปบอร์ดจีอาร์ดท่าจีโนยูชิลเวกูอันนู้จีโนเทสไซต์เทเบ้เทบีท่าเลยบ่เนาะโอเคนับไปเลยท่าจีโนนั่งลงชิมเทสซี่นั่งลงชิมနောက်ပိတ်နှလုံးထိတ်စီးနှလုံးရှိတဲ့အထဲမှာကျွန်တော်ကတော့ဒီထိတ်စီးနှလုံးကိုထိတ်စီးသမားလေးဆိုရင်စွဲစီချင်ပါတယ်တော်တော်လေးကမှကောင်းတယ်ပေါ့နော်ကောင်းတယ်ဆိုတာကျွန်တော်အချားမှုမှလည်းအဲကျွန်တော်ဒီအပင်ရှင်လမ်းကျောအပင်တိုးအဲဝမ်းချင်းကစအဲ့ဒီထိတ်စီးလိုင်းနဲ့တွားပြီးတော့ကိုက်နေရဆိုရမလို့ကျွန်တော်စွဲစီချင်ပါတယ်ဆိုတော့ကျွန်တော်တို့ထိတ်စီးလိုင်းကိုစလိုက်မယ်နော်โอเคကျွန်တော်တို့ထိတ်စီးလိုင်းကတော့ချစ်ပေါ်တော့ကျွန်တော်တို့ဒီလိုလေးရှိမယ်နော်ပထမဆုံးကျွန်တော်တို့ဒီအဲတစ်ချက်လောက်ဟိုပေါ့ဟိုတိတိချာလေးကြည့်စီခြင်းနဲ့ပေါ့နော်တော်တော်လေးဥမာခဏကောင်းပါလေ၃ည၃ညကျွန်တော်တို့နှလုံးပေါင်းခြင်းပေါ့နော်နှလုံးပေါင်းခြင်း၃ညโอเคကျွန်တော်ဒီမှာရေးလိုက်မယ်နော်โอเค၃ညပေါ့နော်၃ညโอเคအဲ့ဒီ၃ညရဲ့ပါဝါကအာ၅ပေါ့နော်โอเค၃ညရဲ့အဲ sorry ပါเออคีย่องนี่เลยสวยจังฉิบโหลเราดีโลปုံซันမျိုးလေးတွက်ပြီးอ่ะเนาะစိတ်မရှိပါနဲ့ဗျโอเคလေးမှုလေးเนี่ยကျွန်တော်တင်ပေးခြင်းပါတယ်เนาะခီလေးနည်းနည်းလေးအဲအလုပ်လေးနည်းနည်းလေးရှုပ်နေလို့เนาะโอเค3ည3ည4ည3ည3ည8ပါဝါ5โอเคအဲ့ဒီ3ည5ဆိုရဲ timing နှလုံးကကျွန်တော်ဘယ်လိုပြန်မျိုးဒီ timing တစ်လုံးနဲ့သွားပြီးညှိပြရမယ်ဆိုတော့ဒီမှာကျွန်တော်တို့အဲ6လေးပေါ့เนาะနှလုံးပေါင်းခြင်းအဲ sorry ပါဒီအောက်က6လေးပေါ့เนาะနှလုံးပေါင်းခြင်းကျွန်တော်တို့3ည3ကျွန်တော်ဒီမှာရေးလိုက်မယ်เนาะ3ည โอเคโอเคဆိုတော့ကျွန်တော်တို့ဒီ6လေးနှလုံးပေါင်းရင်3ညနဲ့ဆုံးကကျွန်တော်တို့တိုင်ပြီးဒီ3ည5ထဲမှာကျွန်တော်တို့ဒီ3ညတစ်လုံးပေါ့เนาะဒီ3ညတစ်လုံးနဲ့โอเค3ည3ညသွားပြီးတော့ဘုံတူလို့ဒီမှာသူကကျွန်တော်တို့ကိုညှက်နေခင်မှာ4တစ်ဆိုတော့4ထိတ်စီပေါ့เนาะ4ထိတ်စီပြီးခဲ့တယ်ပေါ့เนาะโอเคဒီမှာလဲကျွန်တော်တို့ကဒီ5 9နှလုံးပေါင်းခြင်း4ပေါ့เนาะโอเคကျွန်တော်ဒီမှာ4တစ်လုံးရေးလိုက်ပါမယ်4ရဲ့ကျွန်တော်တို့ပါဝါ4ရဲ့ပါဝါကကျွန်တော်တို့9โอเคအဲ့ဒီ4 9ဆိုတဲ့ timing နှလုံးကျွန်တော်ဘယ်လိုပြောင်းပြောင်းဒီ timing တစ်လုံးနဲ့သွားပြီးညှိပြရမယ်ဆိုတော့ဒီမှာကျွန်တော်တို့5 9နှလုံးပေါင်းခြင်းပေါ့เนาะโอเค5 9နှလုံးပေါင်းခြင်းကကျွန်တော်တို့4โอเคတော့ဒီ5 9နှလုံးပေါင်းရင်ဒီ4တစ်လုံးနဲ့ဆုံးကကျွန်တော်တို့ time ပေးပေါ့เนาะ timing ဒီ4 9ထဲမှာဒီ4တစ်လုံးနဲ့ပေါ့เนาะ4ချင်း4သွားပြီးတော့ဘုံတူညီနေရဆိုတော့ကျွန်တော်ဒီမှာသူကကျွန်တော်တို့ကိုညှက်နေခင်မှာ6ဘူးဆိုတော့6ထိတ်လေးပြီးခဲ့တယ်เนาะโอเคဒီမှာလဲကျွန်တော်တို့ကAD အပေါ်ကနှစ်ပင်ရဲ့နီးစနိုင်ပါပဲဒီမှာကျွန်တော်တို့ရှင်းနှစ်ပေါ့เนาะကျွန်တော်တို့ဒီနှလုံးပေါင်းခြင်းအဲ့ရှင်းနှစ်အဲနှလုံးပေါင်းခြင်းပေါ့เนาะရှင်းနှစ်နှလုံးပေါင်းကျွန်တော်တို့တုံညပေါ့เนาะโอเคကျွန်တော်ဒီမှာရေးလိုက်ပါမယ်တုံညရဲ့ကျွန်တော်တို့ပါဝါကအဲ5ပေါ့เนาะโอเคတုံညရဲ့ပါဝါ5โอเคအဲ့ဒီ3ည5ဆိုတဲ့ကျွန်တော်တို့ timing နှလုံးကဒီမှာကျွန်တော်တို့6 9နှလုံးပေါင်းခြင်းပေါ့เนาะ6 9နှလုံးပေါင်းခြင်း5เนาะ6คนนลงบ้องจีอ่ะ5โอเคไอ้6คนนลงบ้องนี่5เนี่ยสมมุติว่าเราไทม์ไปเราดี3 5เนี่ยมาดี5ตะลุเนี่ยหมดเนาะโอเค5จิง5ตั้วพี่รอบ่งดูลูกဒီမှာသူကကျွန်တော်တို့ကိုညက်နေခင်းပါက68ဆိုတော့6ထိတ်လေးပြီးခဲ့တယ်ပေါ့နော်ဖုံးလေးတွေခေါ်တာချစ်ပို့လို့ကျွန်တော်ဒီမကင်အားဥပေါ့နော်ဆိုတော့ခဏလေးတင်ပြီးတော့မှကျွန်တော်ဖုံးလေးတွေခင်အားဖြစ်ပါမယ်โอเคဒီမှာလဲကျွန်တော်တို့ကသူ့ရဲ့ဒီ10ရဲ့ဖုံးလာတိုင်းမှာပဲဒီမှာကျွန်တော်တို့45နှလုံးပေါင်းခြင်းပေါ့နော်45နှလုံးပေါင်းခြင်းကကျွန်တော်တို့6ဆိုတဲ့ခဏလုံးရပါမယ်โอเคသူ့ရဲ့ပါဝါ6ရဲ့ပါဝါကကျွန်တော်တို့4โอเคအဲ့ဒီ6လေးဆိုတဲ့ timing နှလုံးကဒီမှာကျွန်တော်တို့3ည4နှလုံးပေါင်းခြင်းကျွန်တော်တို့4ပေါ့เนาะโอเคအဲ့ဒီ3ညနှလုံးပေါင်းခြင်း4ကဆုံးတော့ကျွန်တော်တို့ဒီ time ဒီ6လေးထဲမှာကျွန်တော်တို့ဒီ4တစ်လုံးနဲ့ပေါ့เนาะโอเค4ချင်း4သွားပြီးတော့ဘုံတူလို့ညက်နေခင်မှာသူကကျွန်တော်တို့ကိုမနေညက်နေခါ4နှစ်ဆိုတော့4ထိတ်လေးပေါ့เนาะ4ထိတ်လေးပြီးခဲ့ပါတယ်โอเคပါချစ်ပေါ်တို့အဲ့ဒီအတိုင်းဆက်ပြီးမယ်ဆိုရင်ဒီမှာကျွန်တော်တို့ကဒီ4တစ်ပေါ့เนาะနှလုံးပေါင်းခြင်းကကျွန်တော်တို့5เนาะโอเค5ရဲ့ပါဝါကကျွန်တော်တို့3ညပေါ့เนาะโอเคအဲ့ဒီ5 3ညဆိုတော့ကျွန်တော်တို့ timing နှလုံးကကျွန်တော်တို့နှလုံးပေါင်းရင်5 3ညဖြစ်ပြရမယ်ဆိုလို့ရှင်ကျွန်တော်တို့မှာရှိတာကချစ်ဘောလို့တွေ့ရတိုင်းပဲကျွန်တော်တို့တစ်လုံးပဲရှိတယ်ဆိုတော့တင်းနဲ့ကျွန်တော်တို့ဒီ5ဖြစ်ပြရမယ်ဆိုလို့ရှင်တင်းနဲ့ကျွန်တော်တို့4ထိတ်နဲ့ပေါ့เนาะပေါင်းခြင်းကကျွန်တော်တို့5เนาะနောက်တစ်ကျွန်တော်တို့ဒီ timing 3ညဖြစ်ပြရမယ်ဆိုလို့ရှင်တင်းနဲ့ကျွန်တော်တို့ဒီ6ထိတ်စီနဲ့ပေါင်းခြင်းက5โอเคมูโกอซานี่อะซงที่จี้ไปเลยส่วนตลอดเลี้ยงกูมาอโจจีซูอะมายจิสิบาเดโอเคมูโกอซานี่อะซงที่จี้ไปเลยสุรุษิงคว่ํามา yes โหลเฉะหลอกมันไปสิจีมาเดบาลุ่ยสรเราตีชาเลยชิ่บปะไปเลยสุรุษิงจําไม่รู้เนาะ
โอเคเนี่ยนี่ขึ้นมาจารย์เราจี้ไล่มั้ยส่วนชิปบ่ดอดิมาจี้มั้ยเนาะดิมาดีอ่ะซะจี้มั้ย4 4 9 9 4 4 9สุดแล้วเนี่ยนี่ขึ้นมาจารย์เราอ้าตาแจกอ่ะที่49สุดเลยกนันไถซีนักลงอ่ะตลอด4กูมากาวเลยแต่ยังไม่รู้จารย์49สุดแล้วไถซีนักลงกูชิปบ่ดอกูซ้วยซีจินเนี่ยทิติเลยยาดีจินเนี่ยบ่เนาะแต่ยังไม่รู้จารย์ดิมะแน่ขึ้นกระเดะกะดีกนันนี่กูจูพี่แล้วจารย์เราอย่างอันนี้เนี่ยทูท้าซีจินเนี่ยเนี่ยนี่ขึ้นอยู่เนาะปูซุเป็ดเสร็จโอซีจินเลยถ้าจารย์ญีกูมองหน่อยมาจารย์ยาดีจินลงเนาะมูลีอ่ะกาวลงจารย์อ่ะไอ้หลูเลิกไข่นะบ่สุดแล้วไอ้ดิไถซีนักลงเนี่ยมาจารย์ไถซีตะลงกูให้จารย์เปลี่ยนฉ่ายไปบ่สุดแล้วชิมาจารย์เปลี่ยนพี่ก็ฉ่ายไปเลยมั้ยเนาะตีใจจี้มั้ยเนาะ61จารย์รู้โก้เนาะ61ปองเนี่ย65ปองซอรี่65ปองติ1 9ปอง3ญาตะลงเนาะโอเคเดี๋ยวมาจารย์มายิไล่มั้ย3ญาตะลงเอาได้จารย์ดิมาจารย์รู้56 9เนาะโอเค56ปองติ1 9ปอง3ญา2ลงเนาะตลอดเลขมาก่อนเนาะฉิบัวรู้มาจารย์เอาแท้6 3ญา4โอเค6 3ญาปองจารย์6 4ปองจารย์3ญา3ญาตะลง3ญา2ลงบ่เนาะ3ญาตะลง3ญา3ลงชื่อแก่พี่3ญา4ลงเสร็จပြီးซิ้มเลยဆိုရင်ကျွန်တော်တို့1ပဲရှိတယ်โอเค3ญา1ลงပေါ့1เนาะโอเค1ရဲ့ကျွန်တော်တို့3ญาဖြုတ်ရဲ1ရဲ့6ထိပ်ရဲ့ပေါင်းခြင်းကကျွန်တော်တို့3ญาပေါ့เนาะ1ရဲ့6ထိပ်ရဲ့ပေါင်းခြင်းကကျွန်တော်တို့3ญาပေါ့เนาะโอเคချစ်ဘော်တို့ကျွန်တော်တို့အဲ့ဒီ3ญา4လုံးပေါ့เนาะဆက်ပြီးဆိုင်းမယ်ဆိုညနေခင်းမှာ6ထိပ်ကတော့6ထိပ်ကဘိုင်းနီးနီးကိုတော်တော်လေးမှာကောင်းတယ်ဆိုတော့ရမလို့ကျွန်တော်ကလည်းအားရကျင်နေတယ်ကျွန်တော်ရဲ့ချစ်ဘော်ကလည်းအားရကျင်နေမယ်လို့မျှော်လင့်တယ်ပေါ့เนาะ6ထိပ်စီကိုမပယ်ပါနဲ့6ထိပ်စီကိုပေးရမလားဆိုကိုယ်ကကျွန်တော်တို့6ထိပ်စီကိုပေးရမလား6ထိပ်စီလေးမပယ်နဲ့တော်တော်ကောင်းတယ်နော်ကိုကိုတော့ကျွန်တော်တို့ထိသမားတွေကကိုကိုဟိုဥမာဆိုရင်အဲ1000ဆိုရင်လို့အဲ2000ဆိုရင်ဗျ2000ဆိုတော့អော်လိုက်ဒါပေမဲ့လို့4ထိပ်ကတော့1000ဘူးတော့ဆွဲဒါထိသမားကျွန်တော်အကြံပြုပါနော်ထုတ်ကုတ်တော့ချစ်ဘော်တို့ရယ်ပြီးတော့ရှယ်တင်ကစားနော်โอเคပါချစ်ဘော်တို့ screen shot တစ်ချက်ရိုက်ထားပြီနော်โอเค screen shot ရိုက်ပြီးသွားလို့ရှင်အာကျွန်တော်ဒီအပိတ်လိုင်းကိုသွားလိုက်မယ်နော်ကျွန်တော်လည်းတစ်ချက်လောက်ရိုက်ထားလိုက်မယ်နော်ဒီမူလေးတော်တော်လေးကြိုက်လို့နော်โอเคဆိုတော့ကျွန်တော်တို့အပိတ်လိုင်းကိုသွားလိုက်ပါမယ်ချစ်ပေါ်လို့နော်အပိတ်လိုင်းဒါကတော့ကျွန်တော်တို့ချစ်ပေါ်တို့ကအညက်နေကင်းနောက်ပိတ်လိုင်းဖြစ်တယ်ပေါ့နော်နောက်ပိတ်လိုင်းကောင်းပါလေကျွန်တော်လည်းကြိုက်ပါတယ်ပေါ့နော်ဆိုကျွန်တော်နောက်ပိတ်လိုင်းကိုစားလိုက်ပါမယ်နောက်ပိတ်လိုင်းကကျွန်တော်ဒီလိုရှိပါမယ်ချစ်ဘော်တို့ကအာကျွန်တော်တို့ဒီလေးကိုပေါ့နော်ကျွန်တော်ဒီလေးကိုဝိုင်းမယ်ပေါ့နော်โอเคအဲ့ဒီလေးကကျွန်တော်တို့ဘယ်လိုပြန်ပြီးတော့လေးမလဲဆိုတော့အာဒီမှာကျွန်တော်ရေးလိုက်မယ်နော်တိုင်မီနေနဲ့လေးရဲ့ကျွန်တော်တို့ပါဝါပေါ့နော်လေးရဲ့ပါဝါကကျွန်တော်တို့ကိုပေါ့နော် sorry ပါချစ်ဘော်လေးရဲ့ပါဝါကိုโอเคအဲ့ဒီလေးကိုကဒီမှာကျွန်တော်တို့4 1 9ပေါ့နော်4 point ကကျွန်တော်9ရဲ့9ရဲ့ပေါင်းခြင်းကကျွန်တော်တို့4ဆိုတဲ့ခဏလုံးရပါတယ်။โอเคကျွန်တော်တို့ဒီ4 1 9ကျွန်တော်တို့3လုံးပေါင်းခြင်း4ကဆုံးတော့ကျွန်တော်တိုင်မယ်။ဒီ4 9ထဲမှာကျွန်တော်တို့ဒီ4တလုံးနဲ့ပေါ့နော်။4ချင်းလေးသွားပြီးတော့ပုံတူလို့ဒီမှာတော့ကျွန်တော်ညနေခင်းမှာ9ဘူးဆိုတော့9အပိတ်လေးပေးရနော်။ဒါတော့ကျွန်တော်ညနေခင်းအပိတ်တို့အပိတ်လမ်းကြိုးလေးဖြစ်ပါတယ်ချစ်ပေါ်တော့နော်။โอเคဒီမှာကျွန်တော်ဒီကိုကိုဝိုင်းလိုက်ပါမယ်ပြီးတဲ့ခါမှာဒီမှာကျွန်တော်တို့တိုင်မီနေနဲ့သူ့ကိုယူမယ်ပေါ့เนาะယူလိုက်ပါမယ်โอเคကိုရဲ့ကျွန်တော်တို့ပါဝါပေါ့เนาะကိုရဲ့ပါဝါကကိုရဲ့ပါဝါက4โอเคအဲ့ဒီကိုလေးဆိုတဲ့တိုင်မီနေတော့ကျွန်တော်ဒီဘလိုပြန်မြောက်ဒီကိုလေးတစ်လုံးနဲ့ညှိပြရမယ်ဆိုတော့ဒီမှာကျွန်တော်တို့အဲ sorry ပါချစ်ဘော်တို့เนาะ4ကို2ဖြစ်ပြရမယ်ဗျအာအပိတ်ကကျွန်တော်တို့ဟိုဟာ3လုံးလောက်ရှိမယ်เนาะsorry ตัวนักแข่ย่ายมาเนาะเนลีอม้าปาราชีเนเน่น้าไล่พี่เนาะจนเราอ่ะดิเทซีไลน์กูอ้าตาเนาะเทซีแบบๆกูก็ใส่ก็ยောက်เนี่ยบ่เนาะเอ4เยนักแข่บ่เนาะ4เยนักแข่sorry บา4เยนักแข่บ่เนาะ4เยนักแข่ก็จนเราอ่ะ1เนาะโอเค4นิดสุดแล้วไทมิ่งຫນຫຼົງກາສົງກະຈົນເປຍແລ້ວໄທມເດີ້ມາຈົນເຮົາ4 1 9 3ລົງບ້ອງຢູ່ບໍ່ເນາະ4 1ປ້ອງຍັງກາ9ແຍ່9ແຍ່ປ້ອງ4ຈင်း4ປ້ອງດີໂຕດີມາໂຕຍັງຫນັດໃນກິນມາ9ບູສູ່ເນາະ9ອເປຍລີປີ້ເດີ້ເນາະໂອເຄດີມາຈົນເຮົາວ່າດີ9ວາຍແມ່ບໍ່ເນາະໂອເຄ9ຍແຍ່ຈົນເຮົານັກຄັດບໍ່ເນາະ sorry ບາ9ຍແຍ່ນັກຄັດກາຈົນເຮົາ6ບໍ່ເນາະໂອເຄອັນນີ້9 6ສູ່ແລ້ວໄທມິ່ງຫນຫຼົງກາດີມາຈົນເຮົາດີကိုကိုရှိကိုကိုပေါင်းရဲ့ရှိရပေါင်းကြီးကကျွန်တော်တို့6ဆိုတဲ့ကဏ္ဍတစ်လုံးရပါတယ်။โอเคကျွန်တော်တို့ဒီကိုကိုရှိကျွန်တော်တို့3လုံးပေါင်းရဲ့6ကဆုံးကကျွန်တော်တို့တိုင်ပြီးဒီ6 6တဲ့မှာကျွန်တော်တို့6တစ်လုံးနဲ့ပေါ့နော်6ရင်း6သွားပြီးတော့အပုံတူလို့ဒီမှာပြောကျွန်တော်ညနေခင်းမှာကိုရှိဆိုတော့ရှစ်ပိတ်လေး
ปีบาร์เลยวะเนาะโอเคดีมาเลยจันโอรู้ว่าดีเอพัวพงษ์นาได้มาเลยจันโอดีกูไว้เลยบาร์เมปีเด็กขามาจันโอท้องนาได้ยังมาใช้เลยเมเนาะกูเย็นนักแค่บ่เนาะกูเย่จันโอรู้นักแค่บ่เนาะกูเย็นนักแค่กาจันโอรู้ชอบบ่เนาะกูเย็นนักแค่กาชอบโอเคไอ้ดีกูชอบสุดเลยทามินลงอ่ะดีมาจันโอรู้กูเช่นี่บ่เนาะโอเคกูใช้บางอย่างเนาะคงคงอย่างนี้ไอ้บางอย่างอ่ะจันโอรู้กูสูเรคะแนนตะลงกูสูเรคะแนนตะลงยาบาเลยบ่เนาะโอเคจันโอดีกูชินนี่จันโอตะลงมาอีกกูก็สมมุติจันโอไทม์เมดีกู6เดมาจันโอดีกูลงได้บ่เนาะกูจริงกูตั้วพี่รอกูจริงกูตั้วพี่บ่งดูลุญญะนี่กินมาตัวจันโอกูไม่เน่ญญะนี่อ่ะ4นิดสรุป2ไปเลยพี่เนาะโอเคบ่ฉิบ่รู้ไอ้ไดเซ็ตปีแม้สูยินจันโอก็ดี4กูวางไล่บ่าแม้พี่เดคามาก็จันโอดีมาฉายแล่แม้เนาะโอเค4เยจันโอรู้นักขัดบ่เนาะ4เยนักขัดก็จันโอรู้นี่ปอเนาะซอรี่บา4เยนักขัดก็นี่ปอเนาะโอเคไอ้4นิดก็จันโอรู้3ลงมา4นิดဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှာရှိတာက4နှစ်နှလုံးပေါင်းရင်6ဆိုတော့ကျွန်တော်တို့ဒီ3လုံးပေါင်းရင်ဒီ4ဖြစ်ပြရမယ်ဆိုလို့ရှိရင်เนาะโอเค6เยကျွန်တော် sorry ပါ6เยကျွန်တော်တို့ဒီ8အပိတ်ရပေါ့เนาะဒီ4နှလုံးပေါင်း6 6เยကျွန်တော်တို့ဒီ8အပိတ်ရပေါင်းခြင်းဟာကျွန်တော်တို့4နောက်တစ်ကျွန်တော်တို့ဒီ3လုံးပေါင်းရင်2ဖြစ်ပြရမယ်ဆိုရင်6เยကျွန်တော်တို့6ပိတ်ပေါ့เนาะ6เยကျွန်တော်တို့6ပိတ်ရပေါင်းခြင်းဟာနှစ်ပေါ့เนาะဆိုကျွန်တော်တို့ညနေခင်းမှာကျွန်တော်တို့ဒီ4နှစ်ဖြစ်စင်းနဲ့8 6ဆိုတဲ့အပိတ်နှလုံးရှိရေเนาะတော်တော်ကောင်းပါတယ်ချစ်ပေါ်တို့ကျွန်တော်ပြန်ပြီးတော့ခြုံကြည့်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့4နှစ်96 96 4နှစ်ဆိုတော့တော်တော်လေးကမှကောင်းတယ်เนาะအပိတ်လဲကောင်းတယ်လို့ထိတ်လဲကောင်းပါတယ်ဆိုညနေခင်းမှာကျွန်တော်ဒီပေါ့ကျွန်တော်စင်ပြီးတဲ့ကဏ္ဍဒီကိုတိတိမိမိလေးတင်ပြီးတော့ကစားစီခြင်းနဲ့เนาะโอเคအားလုံးပဲကျွန်တော်ရဲ့ချစ်ပေါ်တို့ကျွန်တော်23ရက်5လ2023 4နာရီ30မိနစ်အတွက်ကျွန်တော်တင်ပေးလိုက်တယ်ပေါ့နော်ဒီထိပ်ပေးလေးနဲ့အားလုံးအဆင်ပြေပါစေโอเค screen shot တစ်ချက်ရိုက်တာเนาะချစ်ပေါ်တို့โอเคကျွန်တော်လည်း screen shot တစ်ချက်ရိုက်ထားပါမယ်အရင်ကြိုက်လုံးလို့เนาะဒီကဏ္ဍလေးအရင်ကြိုက်လုံးလို့ပါโอเคဆိုတော့ကျွန်တော်တို့ထိုးကွက်ကိုတွဲပြလိုက်မယ်เนาะချစ်ပေါ်တို့ထိုးကွက်ကတော့ကျွန်တော်တို့ဗျာဒီမှာ23ရင်္ဂလာ2023 4နိုင်30မိနစ်အတွက်ညနေခင်းထိတ်စီရတော့ကျွန်တော်၄ကိုဆိုတဲ့ကျွန်တော်အရင်ကြိုက်တဲ့ထိတ်စီနှလုံးပေါ့နော်ဒါကျွန်တော်ထိတ်တလုံးရွေးချယ်မယ်ဆိုရင်ဒီကိုထိတ်ကိုရွေးချယ်เนาะချစ်ပေါ်တို့ Okay ညနေခင်းနောက်ပိတ်ကတော့ကျွန်တော် 6-6 ရှိပါမယ်ထိုးကွက်ကတော့ကျွန်တော် 4-4 6ရယ်ပြီးတဲ့ခါမှာ 9-4 ရယ် 9-6 ရယ်နော်တူတေကျွန်တော်ထဲ၄ကွက်ရှိမယ် Okay အားလုံးပဲကျွန်တော်ချစ်ပေါ်တို့ကျွန်တော်ညနေခင်းကျွန်တော်ဒီတူတေ၄ကွက်နဲ့အားလုံးစီမီကန်ကောင်းပါစေကျွန်တော်မနက်ခင်းကလေးကကျွန်တော်ထိုးချင်မိအောင်လို့ကျွန်တော်စိုးရဲတင်လိုက်နော်မနက်ခင်းကလေးကအရင်နေနဲ့ကစားပါနော်ညနေခင်းကိုလည်းကျွန်တော်ထီးမိလေးပို့ပြီးတော့ကစားပါโอเคအားလုံးပဲဗိုက်ပြန်ပါဗျာကျွန်တော်ညာခင်းပြန်လည်းတွေ့ဆုံကြမှာနော်